ီးတော်မှာအခုရုပ်ရှင်ရိုက်တော်မှာလေနေတိုးနဲ့ဒါမထူးရဲ့ကျေးဇူးတွေပေါ့မလေးဒါကိုညီမကိုကိုညီမလေးကိုတကယ်ချစ်ပြီးတော့နော်ဟုတ်တယ်သမီးကိုအရင်တနာနေမှာလေဒီကိုလေကဲသမီးပေးပွဲမှာတော့မနားနေရဲဆိုတော့ခါကြာတယ်တကယ်ညရဘယ်လိုလုပ်မလို့ရှီရရရရှော့ရှော့ရှီရရတို့အဲ့ချိန်မှာလေမမတို့အဲ့ရုပ်ရှင်ထုတ်လုပ်တဲ့ဒီသူတွေနဲ့စကားပြောတာပေါ့နော်ပြောနေချင်းမှာပြောနေနေလဲနားတယ်နီလာချက်ချင်းနီလာပြီးတော့သူအရန်ရှက်နေရန်ရှက်တယ်ဆိုတော့စိတ်လှုပ်ရှားတာပေါ့နော်ဆိုတော့ဒါကတော့လေမမအကူညီပေးခွင့်ရရလို့ပါမမမဟုတ်ဘဲနဲ့ဆိုရင်လေမိမိဟိုကောင်းလောင်းအကူညီပေးချင်မှာပဲဘာလို့ဆိုတော့သူပုံစံလေးကိုကအကူညီခြင်းစရာပုံစံလေးဖြစ်နေတာဟုတ်တယ်သူကအဲ့လိုပဲတစ်ခေါက်ဖြစ်ဖြစ်တော့လေနော်ငိုချလိုက်တော့ခါကြာနော်မြင်ရမလားဆရာနဲ့တမီးနဲ့ပထမအုပ်ဆုံးလေ Miss Grand International နဲ့ပြိုင်ကန်ဒီမှာလေမိမိကိုဆုလိုက်တာလေအဲဆရာ9မိနစ်ပဲနော်ဆရာပြောပြခိုင်းပုံပြဆက်ပြီးဟဲ့နေစင်ဟုတ်ပြည်ရလားလို့ဟာဒီတိုင်းဆုလိုက်တာတော့လို့ဟိုလိုဘာစိတ်မှမရှိဘူးလို့သိရမလားတမီးတော့မူသွားတယ်ဆရာဆုတတ်တယ်မိမိနေပြန်တော့မရဘူးတော့နော်နော်တမီးဖုံချပဲတမီးမျက်နှာလေโอ้ติเยติเย6လိုပဲငုံးွားတယ်ဆက်ဆက်ထားတွေ့ထားလဲသူ့အရင်ကြောက်တယ်မျက်စိမမာလဲလေအမျိုးကြီးမျက်စိမမာနဲ့တော့ဘာကြီးမျက်စိမမာညနာမမာနဲ့မျက်စိမမာတမျိုးကြည့်ပြောလဲ live ထဲမှာပြောတော့အဲအမအရင်စိတ်ကောင်းတယ်တမျိုးစိတ်အရင်စိတ်ကောင်းတယ်နောက်တမျိုးအရင် support ပေးတယ်ဟုတ်လို့လားမကျူကတော့စိတ်ထားကောင်းတယ်စတွေ့ကြတဲ့ခင်ဗျကောင်းပါတယ်မမာပါဘူးအင်းသာသာတော့လုံလုံနေသူကြောက်နေသူကြောက်ချင်သူကြောက်အကျွမ်းစောနာပြောခဲ့တဲ့ဟာစင်ပေါ်မှာပြောခဲ့တယ်လို့ပေါ့နော်ကမ္ဘာလေး9ယောက်စလုံးကတကယ်ကိုတူတို့ဟိုနောက်ဆုံးမှအကျညာလိုက်တဲ့9ယောက်စလုံးကတကယ်ထိုက်တန်ပါတယ်ဒါပေမဲ့ကျွန်မက10ယောက်ထိုက်တန်နေလို့ခံစားရတာပေါ့နော်ခံစားတော့ကိုကကိုမအမမမစတွေကကလေးတွေဆိုတော့ရင်လို့ရှိရင်မဖြုတ်ချင်ဘူးမဖြုတ်ချင်ဘူးမနဲ့ကိုကလည်းစတွေကဒီကလေးတွေဆိုတာမှနော်စကားတင်ရွေးကြတွေကဒါအကုန်လုံးတော်တယ်ကန့်သွားလဲအများကြီးကြားရင်ဝင်ခဲ့တာဖြစ်တယ်ဆိုတော့ခါကြားလေမဖြုတ်ချင်ဘူးအဲ့တော့အကုန်လုံးတော့စီးနေဝင်တာပေးလိုက်တာပဲသူကသူတို့ဆက်ပြိုင်တာမပြိုင်တာတော့ဒါသူတို့အပိုင်းပေါ့နော်ကိုကလည်းဒီနေ့ကကြာလဲကျွန်တော်တို့ career လည်းရှိရယ်ဒါ Florida to career တွေကလည်းဒါ camp တွေ training နေနေနော်အမနော် program နေနေသွားမှဆိုတော့ခါကြားတော့လေဒီနေ့ကလေးတွေတော့တကယ်မိုက်ပါတယ်သွားညီမလေးဆိုလို့ရှိရင်လည်းအခုနည်းနည်းလေးဘယ်လိုပြောလဲပြည်တာပေါ့နော်ဒါပေမဲ့လေသူ့မှာမျက်နှာလေးတကူကတော့ချောတယ်ပေါ့နော်အဲ့တော့ခါကြတော့သူ့ဒီတကယ်ဒါစူးစမ်းမယ်တကယ်သူ့ဟိုဟာလေးခဏကိုဆိုတာလေကိုကမစူးစမ်းပဲနဲ့လေနော်အမဒါမဖြစ်နိုင်ဘူးနော်အဲ့တော့သူ့ကိုယ်တိုင်လည်းတကယ်စူးစမ်းမယ်ဒီဘက်ကခါဘီကမ်နေပါတွေကလည်းတကယ်ကောင်းတဲ့ project တွေကလည်းတကယ်လုပ်ပေးမယ်ဆိုသူက final ကျလို့ရှိရင်ဘယ်လောက်ထိလင်းလက်လာမလဲဆိုကြည့်ရမှာပေါ့နော်ဟုတ် final ကျရင်ဒီကောင်မလေးမုံမြင့်တပြေဘယ်လိုပုံစံနဲ့ပြန်ထွက်လာမလဲဆိုတော့ပြန်ဆောင်ကြည့်လိုက်ဟာဒါကကစပွန်ဆာဘက်ကပြောကုန်ပြီတော့ဗျာမမဆက်အမြဲတမ်းသမီးတို့ support ပဲခဏတော့မထိုက်ခုံးမှာမောင်လင်းလို့ပဲပဲပွဲစီရမမ support ပေးမယ်နော်လို့ပြောနေတယ်ဟုတ်တယ်ဘယ်လေကျွန်တော်နေမဟုတ်ပါဘူးမိမိတော်မှာအခုရုပ်ရှင်ရိုက်တော်မှာလေညီတို့နဲ့ဒါမထူးရဲ့ကျေးဇူးတွေပေါ့မလေးဒါကိုညီမကိုကိုညီမလေးကိုတကယ်ချစ်ပြီးတော့နော်ဟုတ်တယ်သမီးတို့အရင်တနာနေမှာပါလေဒီကိုလေကဲသမီးပေးပွဲမှာတော့မှနားနေရဲဆိုတော့ခါကြာတကယ်ညရဘယ်လိုလုပ်မလို့ရှီရရရှီရရရှီရရရအဲ့ချိန်မှာလေမမတို့အဲ့ရုပ်ရှင်ထုတ်လုပ်တဲ့ဒီသူတွေနဲ့စကားပြောတာပေါ့နော်ပြောနေချင်းမှာပြောနေနေလဲနားတယ်နီလာချက်ချင်းနီလာပြီးတော့သူအရင်ရှက်နေရန်ရှက်တယ်ဆိုတော့စိတ်လှုပ်ရှားတာပေါ့နော်ဆိုတော့ဒါကတော့လေမမအကူညီပေးခွင့်ရရလို့ပါမမမဟုတ်ဘဲနဲ့ဆိုရင်လေမိမိဟိုကောင်းလောင်းအကူညီပေးချင်မှာပဲဘာလို့ဆိုတော့သူ့ပုံစံလေးကိုကအကူညီခြင်းစရာပုံစံလေးဖြစ်နေတာဟုတ်တယ်ဆိုတော့မမအကူညီပေးဖြစ်ခဲ့ရင်လေတခြားလူအကူညီပေးသွားမှာပဲဆိုတော့အမအကူညီပေးခြင်းမပေးခြင်းဆိုတာမိမိရဲ့စိတ်ကောင်းနှလုံးကောင်းလေးရပဲမိမိကိုကောင်းမွန်တဲ့ဘဝလေးရှိကိုခေါ်ဆောင်သွားပေးတာကိုကျွန်တော်ပဲပြောစိတ်ဆိုးလို့စိတ်တူလို့လည်းမရဘူး तू အမားလုံးမိပြီဆိုလဲ तू ကတောင်းပန်ပြီးသားကိုကစူးချိန်တော့မရလိုက်ဘူး तू အသေးရမလားလို့မျိုးပေါ့ဟုတ်တယ်ပြီးတော့လဲတယ်လေးသိရမလားကျွန်တော်စိတ်ဆိုးနေဆိုတော့နေတတ်တယ်အဝေးယူပြေးသွားတော့အဝေးယူတတ်တိတ်ကလေးနေပြီဆရာသမင်းစားမိပြီလားသမင်းစားကြမယ်လို့ဟိုတော့ပြောရလေလမ်းမှာမမနဲ့ तू နဲ့လင်းနှစ်ယောက်တူတူစီးရတာလေအဲ့တော့မမရဲ့ဒီဟပိုင်းနဲ့ဆရာထူရတဲ့သူတဲ့လှုပ်တွေရှုပ်လို့လားမသိဘူးစိတ်တွေတအားကြီးနေတာဒါပေမဲ့တမီးကနေတတ်တယ်လေတမီးတော့ဆရာမဆူဘူးတဲ့တမီးကဘလို့နေတတ်တာလဲလို့မေးလိုက်တာကိုကဆက်ဆူတာတမီးကဆရာဆိုရင်အပြင်းနဲ့အုံမလိုက်တာလေအဲ့မှာတကွာကိုတူးကိုတူးပြောလဲဆိုတော့အဲ့ဒါဖြစ်မယ်သလား
ตัวอาเบี้ยเนี่ยออกมาไล่ตัวเสียอะไรตะมี้โหส่วนกูมาซุลุไม่สู้เลยตัวอะดูเว้ยตะคอกผิดๆจ่อเลยเนาะงูชะไล่ตัวขาจ้ะเนาะไม่เห็นล่ะเสียอะไรตะมี้เนี่ยประเภทมาอู้ซงเลยมิสแกรนด์อินเตอร์เนชั่นแนลเนี่ยป้ายกันนี้มาเลยมิมี่โหสุไล่ตาเลยเสีย5นาทีมันน่ะเสียเนี่ยเดี๋ยวผมเก็บไปผมเก็บไปให้เนี่ยเสียงออกเปลี่ยนแล้วหาดีไดซ์สุไล่ตาတော့โหโหบ่ใส่มาไม่ရှိอูโหตีอ่ะมะล่ะตะมี้เนาะมูว่าแหละเสียสุได้แหละมิมี่เนี่ยเป็นเนาะไม่อยากเนาะๆๆตะมี้พุ่งชะไปตะมี้เนี่ยน่ะดิโอ้ติยะติยะ6แล้วไปงงว่ะแต่ว่างางามนี่เราไม่อยากเดี๋ยวอ่ะเสียเปลี่ยนโทรศัพท์เอตะมี้ยะบาได้โหลเสียแล้วไปนั้นมาสิได้บาไปตะคุกๆโหลเสียแล้วเปียวอ่ะบ่ตะมี้ตะแกเปียวเยอะแหละอมาขันน่ะตะมี้เนี่ยมาบีล่ะเลยเสียทุตะมี้ตะคามาไม่สู้ไม่เซฟตะคามาโอเคตะคาตะคาจ้ะเองดิเล่นมีถั่วตัวดิล่ะมาจุดิล่ะเฮ้ยเสียเอ้ยตะมี้เนี่ยพยายามตั้วล่ะอมวยสู้ไปยောက်เนี่ยสู้19ล้านมาตะตะโกใส่มาคู่ล่ะตาหน้าไปไม่ตั้วหรอกอดิล่ะเนาะโอเคเนาะปะสะไม่สิหรอกอะเมตะมี้ปะสะตะคามาไกลอ่ะเสียสิอเมียนะปะสะปะสะไอ้เบตะมี้บาซ้าชินเนี่ยเสียมาไปเด้ตะมี้บาเลิกชินเนี่ยเสียถုတ်ไปเด้ตะคามาเนี่ยมาบีล่ะปะสันตะมี้ตะคามามาไกลซ้อๆอ่ะเว้ยลิพุ่งไปกองว่าลูกเสียพุ่งไปเทไปบางตัวตู้เสียตะตองไปไล่ตะชูชูก็แทไปไล่ตะตองแทไปแล้วชูชูก็ตู้แทไปมั้ยตู้อ่ะหล่มอยู่ลูกนั้นตู้หลบไปฉินได้สิอ่ะดิโอเคหลบไปฉินได้สิบอจีตูเมียให้เต็มมาได้ลูกเดียวซะๆท้อตุ้ยท้อเลยตู้ยังจောက်เด้เมสซี่มาแล้วเลยอบิจิมิสิมามาเน่တော့ပါယူမမာညနာမမာနဲ့မစီမမာတမီးကိုကြည့်ပြောလေ live ထဲမှာပြောတော့အဲအမအရန်စိတ်ကောင်းတယ်တမီးကိုစိတ်အရန်စိတ်ကောင်းတယ်နောက်တမီးအရန် support ပေးတယ်ဟုတ်လို့လားမကျူကတော့စိတ်ထားကောင်းတာစတွေ့ကြတဲ့ခင်မကောင်းပါဘူးမမာပါဘူးဟုတ်လားအင်းတော်တော်လုံးလုံးနေသူကြောက်တယ်သူကြောက်ချင်သူကြောက်အဲကျွန်တော်တော့ကြောက်တာဘယ်လိုစတွေ့တော့ဘယ်လိုပြပြလိုက်စားတော့ဘယ်လိုပုံစံနဲ့လာအောင်တမိရှိ哦ဘလာជីជីလဲအကောင်မဲမဲတဲ့တမိလာမိကာတမိတော့ပြရင်ကောင်းမှာလားဆရာနဲ့ပါလိုက်တယောက်ကိုအကြောက်အဲ့တယောက်ချစ်တယ်မဲချစ်တယ်မဲောကွယ်တမိကိုချစ်တယ်ဘာဟုတ်မလဲအေးမာရုံတကယ်ချစ်တယ်နော်တမိကလေထိုက်တယ်မှာအဲ့ဒီအကူအတေးတလောက်ချောတယ်လို့တမိကိုချစ်တော့ဘာဟုတ်မလဲဘာဟုတ်မလဲပြိတ္တကွက်ကိုစဉ်းစားတော့ဘယ်ဟုတ်မလဲတော့မှာဘယ်ဟုတ်မလဲ question မဒါပဲတမိငိုဦးကကြာဘူးတယ်ဒါပေမဲ့အဲ့ဒီငါဦးငဲဦးကလည်းဂျေဦးမှစီတယ်မရှိပါဘူးမဟုတ်ကောင်းကားရေပြောတယ်ငိုဦးဆရာရဲ့ကျွန်တော်လည်းသိတယ်ငါဦးကမဟုတ်ရှိပါဘူးဟဲ့အဲ့ငိုကလည်းငါပဲလေငိုကလည်းနှင်းပဲလေမဟုတ်လားအမေတင်မေးထားတာမလားအမေကကရင်ကလေးတလားအမေကလေသူဘာပြောတယ်လားကျွန်တော်တို့တစ်ခါကလေးဘာလေးမြန်ဘူးလေခေါ်တာလေးမြန်လေးပြန်လက်မလေးလေးပြန်လက်မဟဲ့မြဘာကြီးပြောနေအောင်ငါ့ကိုဆိုတော့သိရမလားအမှားတယ်လေးရင်မြန်ဩလေးဩဆရာအဲ့ဒါမှတော့သိရဟိုဟာဆိုရင်လေဟိုဘာလဲကျမတို့ဟိုဟာဆိုရင်ဩရှိတယ်အေးအဲ့ဒါကိုဘောင်းမီကျမတို့ live လုပ်တော့ဒါကတင်မရှိရသူတွေလည်းဝတ်လို့ရတယ်ဆိုတော့တင်မရှိတဲ့သူတွေလည်းဝတ်လို့ရဟဲ့ကျမကဒီမှာချက်သိမ်းနေထားတာကျမအဲ့ကိုင်းတော့ကျမစီသွားပြအဲ့ဒါဆိုလို့ရှိရင်စီရမလားဒီကဖျက်ရမလားအဲ့လိုစီဘူးဆိုတော့တဲဆွင့်ကြီးများလားပြောရှင်ရင်ဆိုရင်လည်းရင်မရှိတဲ့သူလည်းအဲ့ဒါလည်းဘလို့ ਈ မမသူကွာအောက်ကရွာဒူးတဲ့ခွင်းကျင်းတဲ့လူလူတွေဖြစ်လာသူကသူနဲ့စကားပြောအဲ့ live တခါတော့ရီးနေတာသူကကျွန်တော်လည်းတူတူပဲတစ်ခါတခါကြမနေရဆိုရင်ကျွန်တော်ကြည့်တွေ့မှာပါ live ထဲမှာကျွန်တော်စိတ်ချိတ်ကြီးဆိုပြီးတော့ခါတပေးနာနေပြီးတော့လေအသက်ဆင်းများနေတာပေါ့နော်လာဆဲရဲ့ fan တွေကို live ပြန်ဆဲရဲ့ပေါ့အမေတွားလေးတခါတခါကျဆေးမတောက်တော့ခါကျခေါက်နေတာပေါ့လေအဲခေါက်နေတဲ့အချိန်မှာကိုကသာစိတ်တူနေမိမိကပေးနာနေပြီးတော့ပြောင်ပြက်နေပြီးတော့နောက်ဆုံးကိုလည်းပြောသွားပြီးတော့ခါကျဆရာကလည်းကျမအသွားတော့ကလေသူ့ကိုကျမဟိုအိမ်ခိုက်တဲ့ပုံနဲ့ကျမဓာတ်ပုံရိုက်ထားလေကျမဟိုဘာဖြစ်တာပါသူ့ fan တွေကိုပြချင်လို့ခါပြောပါဦးလားကျမအမောင်ပြန်ရိုက်ထားမလားအေးမင်းရောပြန်ရောက်တော့လေကျမတော့လေပြရဟဲ့လားလေကျမတို့ပြလေမိမိလို့ပြန်ရောက်တော့လို့ဒီမှာကြည့်အောင်လို့အသွားအိတ်လာလို့ပြန်မအိတ်ဘူးလားမေဒီမှာအိတ်ထားဆိုမမရဲမမတယောက်တည်းလက်နက်ရှိရလားသမီးဟာကိုလေကြည့်တော့ကျမလည်းဒီလိုအိတ်တော့သမီးလေကမမထားနိုင်တာပဲသမီးထားပြီးငါရောက်ရိုက်ငါရောက်ဘူးဘာကြီးစိတ်ကောင်းလေးတစ်ခုသူမကြီးစိတ်ကောင်းလေးတစ်ခုပေါ့ကွယ်အ
အော်အများကြီးရှိရပါဘောမကျူနေရကျွန်တော်တို့ကဒီကာဘီကမ်နေရှိမယ်နော်ဖလော်ရစ်နဲ့ပတ်သက်ပြီးတော့လာမယ်ရဲ့သဘင်နေကောင်းခြင်းဖြစ်ဖို့အတွက်ပေါ့နော်ဟာတကယ်ဖလော်ရစ်ကိုတော့ကျွန်တော်တကယ်ကိုလေ 100% ထောက်ခံတယ်ဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းဖလော်ရစ်ကိုတုံးနေရလေသဘင်နေဆိုအရင်တော့ဆိုအရင်ချွတ်တယ်နော်ဒါမီဒီယာရှေ့မှာကျွန်တော်လိန်ညာပြီးပြောတာမဟုတ်ဘူးဘာလို့ဆိုတော့ဒါတောက်လျှောက်ကိုလေနော်မိမိနော်ဆရာပြောနေတာနော်သဘင်နေတကယ်ကောင်းလာတယ်ဆိုတဲ့ဟာတော့တကယ် 100% ပါလို့ကျွန်တော်တယောက်တည်းပြောတာမဟုတ်ဒါကျွန်တော်တို့ဒီ Miss Grand Myanmar မှာရှိအလှမယ်လေမတူပေးရတယ်မှာတဲတဲတို့ဘာလို့အစားလေအသေးအမေတို့ကအစားတယ်ဟာတကယ်ကောင်းလာတာဆိုတဲ့ဟာမျိုးပေါ့နော်အဲ့တော့ 100% မှာပြီးတော့ကျွန်တော်ကာဘီနဲ့ပတ်သက်ပြီးရောလေပေါ့နော် man weight trainer နော်မနော်တော်တော်တခုစပြီးလုပ်ပြီးတော့ခါကျခုခါလေးစပြီးတေးလာရင်ပေါ့နော်အဲ့တော့ခါကျအဲ့အလေးလေးတုံးကြည့်ကြည့်ပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျဟုတ်တယ်ဆရာတို့ကဒီတစ်ပူလာအသွားမစ်စီကိုပြန်တက်မှာတူပါအဲ့လိုလောက်ပေါ့နော်ဒီနေ့တော့ post လိုက်တယ်လေလိုလေးအဲ့ကျန်တက်တော့တခြားမဟုတ်တော့ तू အလှနဲ့တက်မှာလှနဲ့ကျန်နာနဲ့ဆိုသဘောကောင်းတယ်တူအလှနဲ့ပဲခြေချဟုတ်တယ်他摸了一下，他来没说。不要吧，怎么？เสียหล่าไปละเมตไทอ๋อมะเนี่ยแหละเมียวบ่าวพี่มาไก่จิบ่าวสิบักกะละเออเสียหาไก่จิบ่าวเออสีดงนี่มันสีดงเนาะค้าเลยเต้ล่ะไปเนาะเออฉันน่ะช้อล่ะเนาะมันเมตไทอันนี้อันว่าเลยบาบอกอม่าก็บอกอ่ะดิอม่าฉိတ်แท้เหม็งเนี่ยวิ่นมั้ยซอฮะอม่าไอ้โหลวิ่นไม่รู้ล่ะจนว่าเย็นแม็กกูดิโหลคว้ไปรอเนี่ยดิโหลเย็นแม็กกูไฮตัววิ่นมาบอตะแกให้ตัวไอ้โหลบอกได้คาจ้ะกูเดียวแท้แท้เหม็งนี้เนี่ยขึ้นมาซอดิโหลวิ่นล่ะเลยกูจะปบๆๆไปไอ้โหลตัดชาล่ะซอซอเลยบอกเลยอม่าเนี่ยจนดิตะบัดแท้เนี่ยเป่งว้าได้ไม่ทันล่ะซออม่าเอ๊ะหุบเต็นเนาะเป่งว้าเป่งเนาะปูหล่าว้าเนาะนี่ตายแล้วดูมาแล้วไม่เมียวก็ต้องเมียวซะทีจนเนี่ยอล่าเมียเนี่ยมาดิเนี่ยตัวเนี่ยตัวเดียวชื่ออ่ะบดุเลยก็เต้สุญเองเต้สุญเองแล้วตุ๊กตุ๊กเลยวิดีโอก็ပြောจ่ายป่ะเนาะเสียตะเบ้งน่ะပြောจ่ายเลยมาดิล่ะตูเนี่ยตัวตูจี้จ้ะเจอแล้วตัวจี้ไปล่ะเนาะโอเคล่ะเลยบาโลซะกูกูๆပြောเนี่ยจ้ะเนี่ยเนาะโอเคป่ะล่ะกูกูจ๊วาเลยกูป่ะตรุเสียตะเบ้งยังชื่ออ่ะโอเคชื่ออ่ะไม่จําไม่ไปอ่ะเต้สุญเองเนี่ยไอ้ตัวမျိုးညင်ๆนี่เนี่ยยังกูจี้ย่ะเนาะตูเนี่ยไม่ทีเนี่ยยังเก้ด่ามั้ยยังโอ้เก้เลยสู่ราไอ้โหลคลิกละงะป้อหลุดตาโหเปล่าตะชาเก้ด่าไม่เข้าปูไอ้โหลตูอ่ะตะแกงะป้อကဲလူကြီးငပေါ်တွေသူကအဲ့လိုမျိုးကိုနဲ့တ냐အိတ်လိုက်တာတိသွားမကြည့်ပါဘူးသူကကျတော့လူအောင်ငပေါ်ဖြစ်သွားရကိုကငကိုရဲမှာပေါ်ချင်တယ်လေမကြည့်လို့အားချနေရတာမနေရအောင်ဆရာနဲ့တမီးနဲ့ပြောတာကိုကိုရဲပါอ๋อโอเคโกโก้คันอะไรโกโก้ปูซูเลยตะมีบอกแล้วดิมาดูบล็อกชาไลฟ์ပြောကြည့်ပါမမမပြောတယ်လို့ပြောကြည့်ပါโกโก้คันอะไรกูกูคันแล้วเนี่ยเฮ้ยอาตะมีกูกูกูโยนกูกูโยนหายไปแล้วจ้ะจมัดตะตีไล่ดอมแม่จมัดตะตีแล้วแม่อ่ะกูก็เลยเจอจิวกูกูคันแล้วกูกูคันแล้วกูบ่เอาเนี่ยกูบ่เอาทำไมไปได้อ่ะเอาเนี่ยเนาะโอเคบายโอเคကျွန်တော်တို့ဒီ Miss Grand Myanmar နဲ့တူတူပေါ့နော် Career Flooring နဲ့ဒီ Camp တွေအများကြီးရှိအောင်ပါပါအဲ့တော့ခါကြစောင့်ကြည့်ပြီးတော့လာမယ်တွေဘယ်သူတွေကနောက် series တွေမှာဘယ်လိုမျိုးတောက်ပလာမလဲဆိုတာမျိုးပေါ့နော်ထပ်ကြည့်ပြီးပါကျွန်တော်လည်း series display နဲ့ display မတူအောင်ပေါ့နော်အများကြီးကောက်ထပ်ပြီးတော့လောက်ဆောင်သွားပါမယ်လို့အခုအဲ့လိုမျိုးကျွန်တော်တို့ကိုကြီးပန်မို့ပြီးစပွန်ဆာတွေအကုန်လုံးနဲ့တူတူပေါ့နော်မချူရယ်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်